Escuchemos. De Namodanda Namodanda Bhagavato Arahato Namo de no delegar mudia desa mudia by mole mudia nemo podría de no vio que la gad mudia desa toca brahma des desa li bale ma brahma ga toca desa mudia ga mudia desa teria ga nirora desa sarva ga maga desa desa leva bono pero di desa leva gobe pya sin ga duri ko hora be Ada desa di sura di o daga di dia ri ga do ga desa ri be di dia ri ga ro dumuriya desa ri be a daga ro nirodha desa daga ro nei daga ro maga desa de ne da go di ra go be di go go desa le ba di ya go di de lo tulu dong na a ro zino di bodo so le kon lo pa ma le be ba ra go bodo desa le ba nyat de ya go pan cha tin tin ko ro dan le di de ထိုထိုင်သောဝိနည်းတရားများတို့ကိုလည်းသိစေတော်မူတတ်သောမြတ်စွာဘုရား။မြတ်စွာဘုရားရှင်ကဒီသစ္စာလေးပါးတရားကိုကိုယ်တိုင်သိတယ်။ကိုယ်တိုင်သိတယ်လို့ပဲတရားဝါလေးကိုလည်းပဲသိအောင်သင်ပေးတာပေါ့နိ။သင်ပေးတယ်၊ဟောပေးတယ်၊လမ်းပြပေးတာပေါ့နော်။အဲဒါကြောင့်ဘုရားရှင်ကဗုဒ္ဓလို့သုံးတာ။ကိုယ်တိုင်ကိုယ်တိုင်နဲ့သိတယ်။ဒီကျွတ်ထိုင်တဲ့တရားဝါလေးကိုလည်းပဲသိအောင်သင်ပေးတယ်၊ဟောပြပေးတယ်လမ်းညွှန်ပေးတာပေါ့အဲ့ဒါကြောင့်ဘုရားရှင်ကဗုဒ္ဓဗုဒ္ဓလို့သုံးတာလားကိုယ်တိုင်သစ္စာလေးပါးတရားတွေကိုလည်းသိတယ်ပေါ့နော်ဒါဆိုသူတို့တွေကသိပြီဆိုရင်တော့ကလက်ပြီးတော့ဗလဲဆိုရင်လိုက်နာကျင့်သုံးရေးပဲတူတာပေါ့နော်အဲ့တော့သူတို့တွေဒီမှာပြောခဲ့တယ်ခရိယဒုက္ခသစ္စာဒုက္ခသစ္စာကဒုက္ခဒီမှာ၈ချက်အောင်ရှိတာပေါ့လေ၈ချက်သောဆင်းရဲတွေကိုဒါဒုက္ခသစ္စာသုံးတယ်အဲ့ဒီဒုက္ခတွေကိုတဲ့ဘူကနေပြီးတော့ဖန်တီးနေတာလေဒုက္ခတွေကဘာကြောင့်ဖြစ်နေရလဲလို့တွေးတဲ့အခါမှာဟောဒီနောက်ကသမုဒယသစ္စာသူရဲ့တည်းရဲ့ကတဏ္ဍာအဲ့ဒီဒီတဏ္ဍာကနာနေအဲ့ဒီဒုက္ခလေးကိုဖန်တီးပေးနေတာအဲ့ကြောင့်တဏ္ဍာကိုပြောတဲ့အခါမှာသမုဒယဒီဘက်ကသမုဒယသစ္စာကိုပြောရတာပေါ့နော်အဲ့တော့ဒီမှာတော့ဟိုမှာတော့ဒီစာပေမှာတော့သူကသမုဒယသစ္စာတိုက်ရိုက်မှာသုံးခုဟိုမှာရှိတာကဒုက္ခသမုဒယအရိယသစ္စာဒီလိုပြောသုံးတာပေါ့နော်ဒါဆိုသူတို့ဒါလေးတစ်ချက်ပြန်မှကြည့်ကြစို့ပရမေသဘိက္ခဝေဒုက္ခသမုဒယအရိယသစ္စာယာယန္တနာပေါဏောပဝိကနန္ဒီရာဂသဟဂတတရရတရပိနန္တိနိတယထိတံကာမတဏဘဝတဏဝိဘဝတဏဘိက္ခဝေယဟံတို့ဒုက္ခသမုဒယဒုက္ခဤအကြောင်းဖြစ်သောအရိယသစ္စာအရိယသစ္စာဒီကတမေသအဘယ်နိမူကတဲ့ရှင်သာယဟံတို့ဒီဒုက္ခတွေကိုဖြစ်စေတတ်တဲ့အဒီကအကြောင်းတရားကဘာလဲလို့မေးတဲ့အခါအောက်မှာလာနေယာယန္တနာအကျင့်တနာသည်တဲ့တနာပြောပြီ။အေးအဲ့ဒီဒုက္ခရဲ့အကြောင်းတရားကတော့ဘာလဲဆိုရင်တနာပါပဲ။အဲ့ဒီတနာရဲ့ဆွမ်းတတိကိုထပ်ပြောတဲ့အခါမှာပောနောဘဝိကဘဝတိကိုဖြစ်စေတတ်တဲ့အလေးရှိပါတယ်။နန္ဒီရာဂသဟဂတမြင့်စွာတက်ဆွသောအခြင်းဖြစ်တယ်။တတရတတရဖိုတိုအတ္တဘောအာယု၌အဘိနန္ဒီနိလွန်စွာနှစ်သက်တဲ့ဣဒံဣဒံတဏ္ဍာဣတနာတိတယထာကရမအပေနိဘုရား။အဲ့တော့ဆိုလိုတာကဒီမှာပြည့်စုံပြန်ပြောလိုက်တဲ့ဒုက္ခသမုဒယဒီဒုက္ခရဲ့အကြောင်းတရားလေးကိုဖန်တီးပြီးနေဘာကြောင့်ဒီဒုက္ခတွေကိုဖန်တီးပေးထားတဲ့အကြောင်းတရားကဘယ်လိုလဲဆိုရင်တဏ္ဍာ။အဲ့ဒီတဏ္ဍာရဲ့ဆွမ်းတတိကဒီမှာသုံးခုရှိမယ်။ပေါဏဘဝိကဘဝတိကိုသူကဖြစ်စေတတ်တယ်။ဘဝတိကိုသူကတပန်းဖြစ်စေတတ်တယ်။ပြီးရင်နန္ဒီရာဂသဟဂံအဲ့ဒီဖြစ်ပေါ်လာတဲ့ဘဝပေါ်မှာအင်မတန်မှတန်ပြင်းစွာတက်အိမတမဘာလဲဆိုသူကတက်ဆွဲလန်းစိအာကြီးတာပေါ့နော်ရလာတဲ့ဘဝပေါ်မှာအိမတမဘာလဲဆိုရင်ဒါကိုပဲပြင်းစွာတက်ဆွဲနေဆိုရင်တော့သူကဒီဆွဲလန်းမှုအာကြီးတာပေါ့လေနောက်တစ်ခုကတတရတတရ
ဖိုတိုရရှိလာလေအဲ့ဒီဘဝရဲ့လက်ရှိတတ်မဲ့အာယုန်တွေပေါ့လက်ရှိတတ်မဲ့အာယုန်တွေအပေါ်မှာလည်းပဲအပြည့်အဝလေးလွန်စွာသူကနှစ်သက်နေတယ်တဲ့အဲ့ဒါကတဏှာရဲ့စွန့်ရင်သက်တွေကိုပြောတာနောက်တစ်ခါထပ်လာတယ်အဲ့တဏှာဆိုတာကပါလေအောက်မှာလာတဲ့ကာမတဏှာကာမဘုံမှာတက်တက်နဲ့တဏှာဘဝတဏှာရူပဘဝအရူပဘဝနဲ့တက်တက်နဲ့တဏှာဝိဘဝတဏှာပုစိတတိဋ္ဌိတကဝပြည့်တဲ့တဏှာဆိုပြီးအဲ့ဒီတဏှာက၃မျိုးရှိပါတယ်တဲ့ဟုတ်ပြီနော်တဏှာ၃မျိုးထမေးမယ်တာခောပဏိတာဘိကဝေတဏ္ဍာကတ္ထဩပိစမာနာဩပိစတိကတ္ထနိဂုဒမာနာနိဂုဒတိဘိကဝေယဟံတို့တာခောပဏိတာတဏ္ဍာထုတဏ္ဍာသည်ကတ္ထအဘေအာယုဏဩပိစမာနာရှိဥစွာဖြစ်သည့်ပြည့်ပြည့်ဩပိစတိဖြစ်သည်နိကတ္ထအဘေအာယု၌နိဝိဒမာနာအဖန္တလဲလဲဖြစ်သောအဖြစ်တည်ခြင်းဖြစ်၍နိဝိဒတိတည်သည်အဲ့တော့ဟိုမှာဆုံးပြောခဲ့တဲ့တဏှာက၃မျိုးပြောခဲ့တယ်။ကာမတဏှာရဲ့ဘဝတဏှာရဲ့ဝိဘဝတဏှာရဲ့၃မျိုးပြောခဲ့ပြီ။အဲ့ဒီတဏှာဟုတ်အဲ့ဒီတဏှာကတဲ့ဘေးအာရုံတွေအပေါ်မှာဖြစ်ပြီးတော့ဘေးအာရုံတွေအပေါ်မှာကပ်ပြီးတော့ဖြစ်နေတာလေ။ပြီးရင်ဘေးအာရုံတွေအပေါ်မှာဖြစ်ပြီးတော့တည်နေရတာလေ။ဒါကတော့စလို့ပြောတာပါ။ရှင်းလို့လွင်လွင်ချင်ဆိုတော့အဲ့ဒီတဏှာကသူကဘေးအပေါ်မှာကပ်ပြီးတော့ဖြစ်နေရတာလေ။တမာဒါဆိုရင်သူတဏှာရဲ့နေရာဒါဆိုအဲ့ဒီတဏှာကဘေးမှာသွားပြီးတော့ဖြစ်နေဘေးမှာသွားပြီးတော့နေနေရတယ်တပါပဲเนาะဒါကိုပဲဒီမှာဥဒ္ဒေဆက်ပါလိုက်အောင်ယံလောကေပိယဒုမံတာတဒုမံဣတိတာတဏှာဩပိစမာနာဩပိစရိဣဒာနိဝိတမာနာနိဝိတတိလောကေဥပါဒနာခန္ဓာလောလောက၌ယံပိယဒုမံအချင်းချစ်အပ်သောသဘောရှိသောအာယုန်ဤအတ္တိရှိယံတာတရူပံအကျဉ်းတာယအသောသဘောရှိသောအာယုန်သည်အတ္တိရှိဣဒ္ဓာဤချစ်ယတာယအသောသဘောရှိသောအာယုန်၌ဣဒ္ဓတဏဣတနာသည်ဩပိစ္စမနရှိဥစွာဖြစ်သည်ဖြစ်၍ဩပိစ္စတိဖြစ်နေတယ်ဣဒ္ဓာဤချစ်ယတာယအသောသဘောရှိသောအာယုန်၌နိဝိတမာနာနိဝိတမာနာဖန္တလဲလည်းဖြစ်သောအဖြစ်တည်နေဖြစ်၍နိဝိတတိတည်နေပါတယ်ဒါကဆန္ဒကဆန္ဒတို့တဏရဲ့ဖြစ်ရာအရက်နဲ့တဏှာရဲ့တိရာရဲ့ကိုပြောလိုက်ပြီ။ဒါဆိုရင်အဲ့ဒီတဏှာကဘယ်မှာသွားပြီးတော့ဖြစ်နေတာလဲ။ဘယ်မှာသွားပြီးတော့တိနေရလဲဆိုရင်တဏှာကတဲ့ပိယရူပံတာတရူပံပိယယုံတာတယုတ်လို့ခေါ်တဲ့ဒီမှာပိယရူပံဒီမှာတာတရူပံပိယယုံတာတယုတ်လို့ခေါ်တဲ့ကိုယ်အင်မတန်မှချစ်အပ်တဲ့သဘောရှိတဲ့အာယုံကိုယ်အင်မတန်မှတာယအပ်တဲ့သဘောရှိတဲ့အာယုံတွေပေါ်မှာအဲ့ဒီတဏှာကတည်ပါတယ်။အဲ့ဒီတဏှာကကပ်ပြီးတော့ဖြစ်နေတာပါတလို့သုံးတာ။ဒါဆိုရင်တဏှာရဲ့ဖြစ်ရအရတဏှာရဲ့တရားရကိုသိရပြီဘယ်မှာလဲဆိုရင်ပိယယုတ်တာတာယုတ်မှာဖြစ်နေတယ်။နောက်အမှဆက်လာတယ်။ထမီလာပေါ့အဲ့ဒီပိယယုတ်တာတာယုတ်ဆိုတာကဘာလို့ပြောတာလဲ။ပိယယုတ်တာတာယုတ်ဆိုတာဘာလို့ပြောတာလဲ။အဲ့ဒီပိယယုတ်တာတာယုတ်ကိုသိမှဒီတဏှာရဲ့နေရာကိုသိရမှာလေ။အဲ့တော့ပိယယုတ်တာတာယုတ်ဒီမှာဆိုလို့ပြောတဲ့အခါမှာမနေ့ကဥစဉ်ပြောခဲ့တာက6ချက်ပေါ့လေ6ချက်ပြောခဲ့ပြီဒီနေ့ဥစဉ်သွားမှာကနံပါတ်9နံပါတ်8နံပါတ်9နံပါတ်10ဒါဆိုဒီမှာဥစဉ်တွေကပိယယုတ်တာတယုတ်ဆိုတာကဒီမှာပိယယုတ်တာတယုတ်အမိရတဲ့တရားတွေက10မျိုးတော့ရှိတာလေအဲ့ဒီတရား10မျိုးရဲ့အပေါ်မှာတဏှာကသွားပြီးတော့ဖြစ်နေတာတဏှာကပ်ပြီးအဲ့ဒီမှာကတည်နေတာဒါကတဏှာရဲ့ဖြစ်ရာတရားရက်ကိုတည်သွားပြီပေါ့နော်လက်လို့တည်မှာဟောဒါဥစဉ်တွေအဲ့ဒီတဏှာကဥစဉ်တွေကဒီဒါကတဏှာဘာလဲဆိုဥစဉ်တွေတည်ရမှာလေတဏှာရဲ့ဖြစ်ရာရက်ကိုသိမှာနောက်တဏှာကိုဥစ္စာပဲခွာလိုက်အခါမှာတဏှာကိုဥစ္စာတွေကဒီကိုယ်တဏှာမှာတဏှာကင်းအောင်တဏှာကိုကင်းအောင်လုပ်တဲ့အခါမှာဒီတဏှာရဲ့တရားရက်ကိုသိထားမှာတဏှာကိုကင်းအောင်လုပ်လို့ရတာပေါ့နော်ဒါဆိုနံပါတ်ခွန်စတဲ့ကြဆိုမနေ့ပြောခဲ့တာဥစ္စာ1 2 3 4 5 6ထိပြီးခဲ့ပြီဒီနေ့ကတော့ဥစ္စာခွန်ပေါ့လေအဲ့တော့တဲ့ရောမနေစေတနာလောကေတတနေစေတနာလောကေဂန္ဓနေစေတနာလောကေအရဟံနိသဒနာလောကေဘုဒ္ဓဘာနိသဒနာလောကေဓမ္မနိသဒနာလောကေပိယရူပံသာတရူပံဣထေသာတဏဩပိစမာနာဩပိစတိဣဋ္ဌာနိဝိတမာနာနိဝိတတိတာကောဆိုလို့တဏရဲ့တိနေရာတစ်မျိုးပေါ့တဏရဲ့ပုံအောင်ရနေရာတစ်ခုပေါ့နော်လောကေဥပါဒနာခန္ဓာသောလောက၌ဒီခန္ဓာ၅ပါးကိုပြောတာနော်ရူပနိသဒနာရူပယုံလေအာယုံရှိသောစေတနာတိရူပယုံလေအာယုံရှိသောစေတနာသည်တတနေစေတနာတတယုံလေအာယုံရှိသောစေတနာသည်ကန္တနေစေတနာကန္တယုံလေအာယုံရှိသောစေတနာသည်အရတနေစေတနာ
ရန္တာယောနိအာယုရှင်သောစေတနာတိဘုဒ္ဓဘာနေစေတနာဘုဒ္ဓဘာယောနိအာယုရှင်သောစေတနာတိနောင်တဲ့ဓမ္မနေစေတနာဓမ္မယောလင်အာယုရှင်သောစေတနာတိအလုံးချောင်းပြီရူပနေစေတနာတတနေစေတနာကန္တနေစေတနာအနန္တနေစေတနာဘုဒ္ဓဘာဓမ္မဆိုပြီးရောချောင်းမျိုးအဲ့ဒီချောင်းမျိုးပုံပဲနော်စေတနာတိပိယရူပံချစ်အပ်သောသဘောရှိသောအာယုတိတာတရူပံတာယာအပ်သောသဘောရှိသောအာယုန်တိအဲ့ဒီရူပနေစေတနာတတနေစေတနာကန္ဓနေစေတနာအတ္တနေစေတနာဘုဒ္ဓဘာနေစေတနာဓမ္မနေစေတနာဆိုတဲ့အဲ့ဒီ6မျိုးဟာကဒီမှာပိယယုတ်တာတယုတ်တွေပါပဲတဲ့ပိယယုတ်တာတယုတ်တွေပါပဲအစ်ထဤချစ်ရတာယာအပ်သောသဘောရှိသောစေတနာအာယုန်၌တဲ့အဲ့ဒီဆန္ဒကပြောခဲ့တယ်စေတနာအာယုန်6မျိုးအဲ့ဒီ6မျိုးအပေါ်မှာအိတာတနာဣတနာတိဥပ္ပစ္စမာနာရှိဥစွာဖြစ်သည့်ဖြစ်၍ဥပ္ပစ္စတိဖြစ်ပါれဣတံဤနာယအံဤချေယတာယအတောသဘောရှိသောအာယုန်၌နိဝိဒမာနာအဖန်တလဲလဲဖြစ်သောအဖြစ်တည်နေဖြစ်၍နိဝိဒတိတည်နေပါれတဲ့ဒါကြောင့်ဆိုလို့ဒီဖတ်တဏရဲ့တရားနံပါတ်9ခုပြောပါဦး။ဒါမို့တဏရဲ့နေရာအရက်ခုပြောကြပြောတာပေါ့နော်။ဘာလဲဆိုတော့သင်္စေတနာစေတနာဆိုတဲ့အာယုပေါ်မှာတဏ္ဍာကသွားပြီးတော့တည်နေတယ်ရူပနေစေတနာတတနေစေတနာကန္တရူပဆိုတာကကျွန်တော်ဒီရူပယောမျက်စိနဲ့ဥပကပဲလဲဆိုရင်ဒီမျက်စိနဲ့မြင်ရတဲ့အာယုအဲ့ဒီပေါ်မှာလဲဆိုရင်ကျွန်တော်တို့ကစေတနာတွေသွားသွားပြီးတော့ဘာလဲဆိုရင်စေတနာနဲ့အဲရူပနေစေတနာဒီကတော့ကျွန်တော်ဒီစေတနာဆစ်စောတတသဘောတရားဆိုကြပါဦးဦးအောင်အာယုန်ကိုမှာပါလဲဆိုရင်စေတနာစေတနာသဘောတရားကဆိုတာဆေးစောတာဟောမှာအာယုန်ကိုမှာဆိုင်ကိုအသိစိတ်ဝင်စားအဲ့ဒါပါလဲဆိုရင်ဟောဘကအဲ့ဒီအာယုန်ကပါလဲဆိုရင်သူကနည်းနည်းလေးစိတ်ဝင်စားလောက်အောင်ဆေးစောတတဟာကိုပဲရူပနဲ့စေတနာသုံးတာတချို့ဆိုကျွန်တော်တွေအတန်နဲ့သိစိတ်ဝင်စားဒါပေမဲ့အတန်ကကျွန်တော်တွေကပါလဲဆိုရင်အတန်ကအိမ်မနာကောင်းနေဆိုရင်အလိုလိုပါလဲဆိုရင်နားထောင်ခြင်းနဲ့စေတနာနားထောင်ခြင်းနဲ့စေတဖြစ်ပါအဲ့ဆိုရင်နားထောင်ခြင်းနဲ့စေကိုဆေးစောတတဒါကိုပဲတတနဲ့စေတနာတို့လူကန္တနဲ့စေတနာတော်တော်ကျွန်တော်တွေအနက်နဲ့သိမကြဒါပေမဲ့အနက်ကတော်တော်ကောင်းနေတဲ့အခါမှာဆိုရင်နှာခေါင်းလာပြီးရောထိတယ်လာပြီးရောတိုက်ဆိုင်တဲ့အခါမှာဆိုရင်ဒါဆိုသူတို့ဘက်ကအနတ်ကိုသွားပြီးရောတာယာတာဒါဆိုရင်ကန္ဓသင်္စတနာဒီသဘောတရားဆစ်စောတတ်တာဆိုင်းတော့ဆိုရင်အနာကိုစိတ်ဝင်စားတယ်တော့မလဲဆိုရင်စိတ်ဝင်စားအောင်ဆစ်စောတတ်တဲ့သဘောတရားအခုအရတသင်္စတနာနောက်တစ်ခုကပုဒ္ဓဘသင်္စတနာနောက်တစ်ခုကဓမ္မသင်္စတနာအဲဒီဆစ်စောတတ်တဲ့သဘောရှိနေအဲ့ဒီတဲ့အာယုံ6ပါးတွေအပေါ်မှာလည်းသူတဏ္ဍာကကပ်ပြီးတော့တည်နေပါတယ်ဒါကတဏ္ဍာရဲ့ဖြစ်ရအရတကူပေါ့နော်နောက်ခုနောက်တကူဆက်ဆက်သွားအောင်ဆိုနောက်တကူကရှိကုမြောက်ရူပတဏ္ဍာလောကေတတတဏ္ဍာလောကေကန္တတဏ္ဍာလောကေအရဟတတဏ္ဍာလောကေဘုဒ္ဓဘတဏ္ဍာလောကေဓမ္မတဏ္ဍာလောကေပိယရူပံတတရူပံဣတိတတဏ္ဍာဩပိစ္ဆမန္နာဩပိစ္စတိဣဋ္ဌာနိဝိသမာနာနိဝိတတိလောကေဥပါဒနာခန္ဓာသောလောကနာရူပတဏ္ဍာရူပါယုန်၌တတ်သောတဏ္ဍာသည်ဒါဆိုဆိုတော့ဘာကအစွန်းတော့ဟာကြတာပါလဲဆိုဆေးစောတာဒီအဲ့ဒီအာယုန်လေးပေါ်မှာပါလဲဆိုရင်တို့တွေကပါလဲဆိုရင်ဒီလက်ကုံတော့တို့တွေကမကြည့်ချင်ဘူးကြည့်ချင်တော့ပါလဲဆိုဆေးစောတဲ့သဘောတည်းအဲ့ဒါကိုပဲရူပနိစ္စတဏ္ဍာဒီမှာကျတော့တို့တွေကပါလဲဆိုရင်ဆေးစောတော့ကိုယ်ကကြည့်မိလိုက်ပြီကြည့်မိလိုက်ပြီဆိုရင်ဘာဖြစ်လဲဆိုရင်အမှတ်ပြီးတော့တက်မှတ်တဲ့စိတ်အဲ့ဒါကိုပဲရူပတဏ္ဍာပေါ်လိုက်တာလက်ကုံတော့ကမကြည့်မိခင်တော့ကတို့တွေကပါလဲဆိုရင်အဲ့ဒီရူပါယုံဆိုတဲ့အာယုံမှာပြုနေတဲ့တမ္ပတ်စိတ်တွေဖြစ်မနေသေးဘူး။ဒါပေမဲ့ဟိုဘက်ကရူပါယုံကဘာလဲဆိုရင်သူ့ကိုဂရုစမ်းမိအောင်ဒီစိတ်ကစေတနာကလည်းခုမှရှိနေတယ်ဘာလဲဆိုရင်ဒီစိတ်ထဲမှာရှိနေတဲ့စေတနာကလည်းပဲအဲ့ဒါကိုသွားပြီးရောကြည့်မိအောင်ဆစ်စော်တတ်တဲ့အခါမှာသွားပြီးရောကြည့်မိပြီဆိုရင်အဲ့ဒီမှာတမ္ပတ်စိတ်တွေဖြစ်တာ။ဒါဆိုရင်ရူပတဏ္ဍာသုံးရအောင်ပါနော်။ရူပါယုံမှာတက်တဲ့တဲ့တဏ္ဍာလတ္တတဏ္ဍာတတ္တယုံနဲ့တက်တဲ့တော့တဏ္ဍာသည်အတ္တဏီဘုမာမလဲဆိုရင်တက်မှတ်တဲ့စေတေကန္တတဏ္ဍကန္တာယုံနဲ့တက်တန်တက်သောတဏ္ဍာသည်တဲ့ဒါကအနတ်ကိုသုံးတယ်အရဟတတဏ္ဍအရဟတယုံနဲ့တက်သောတဏ္ဍာသည်ဒါကအစာပေါက်တွေပေါ့နော်အစာပေါက်တွေနောက်မင်းတချို့အစာတော့အမြင်တချို့ကစာပေဖတ်လာစာပေအရဟတနော်မျိုးစုံပေါ့နော်တချို့ကြော်လဲဘာလဲဆိုကျွန်တော်တို့ဒီဂိင်းကစားလာသူလည်းမှတ်တယ်ဘာလဲဆိုရင်တက်မှတ်တဲ့စိတ်ပါပဲနော်နောက်တစ်ခုကဘုဒ္ဓဘာတဏ္ဍအတွေ့အထိဘုဒ္ဓဘာယုံနဲ့တက်သောတဏ္ဍာသည်ဓမ္မတဏ္ဍဓမ္မယုံ၌တန်သောတဏ္ဍာသည်ပိယရူပံချစ်ရသောသဘောရှိသောအာယုန်ဒီတာဒရူပံ
Daya no tamo shin do ayon de eta i che an daya no tamo shin do tanna ayon dai tuna tanna ayon kuma so yin sirana ayon dima tanna ayon e da dana e dana di obesa mana che u swa phit di phit ywe obesity phit par de eta i che an daya no tamo shin do tanna ayon po ma niwedari apandale le phit daw a pye ti di phit ywe niwedari ti ni par de ဒါဆိုရင်ကျွန်တော်ဒီမှာနံပါတ်8တဏ္ဍာရဲ့အဖြစ်အရာရဲ့ဆိုရင်ရူပတဏ္ဍာရူပါယုန်ဒီပေါ်မှာတက်မှတ်တဲ့တဏ္ဍာနောက်တစ်ခုကအတ္တအတ္တဒီပေါ်မှာတက်မှတ်တဲ့တဏ္ဍာနောက်တစ်ခုကကန္တအနတ်ဒီပေါ်မှာတက်မှတ်တဲ့တဏ္ဍာနောက်တစ်ခုကအရတ္တတဏ္ဍာဒီအရအရတ္တယုန်ဒီမှာတက်မှတ်တဲ့တဏ္ဍာဘုဒ္ဓဘာသာကအတွေ့အထိနောက်တစ်ခုကဓမ္မခြားသဘောတရားတွေမှာတက်မှတ်တဲ့တဏ္ဍာအဲ့ဒီဒါဆိုရင်6မျိုးအဲ့ဒီ6မျိုးမှာအဲ့ဒီ6မျိုးကိုပဲပိယယောသန္တယောလို့ခေါ်ပါတယ်အဲ့ဒီပိယယောသန္တယောကိုဒီခြေယောပုံမှန်တဏ္ဍာကဖြစ်ပါတယ်တဏ္ဍာကဖြစ်ပြီးတော့တည်ရှိနေပါတယ်ဒီလိုပြောတာပေါ့ဒါဆိုရင်တဏ္ဍာရဲ့ဖြစ်ရာတဏ္ဍာရဲ့တည်ရာနေရာက၈ခုရှိသွားပြီနောက်တစ်ခုရူပဝိတ္တကောလောကေသန္တဝိတ္တကောလောကေကန္တဝိတ္တကောလောကေအရဟတဝိတ္တကောလောကေဘုရားဘာဝိတ္တကောလောကေဓမ္မဝိတ္တကောလောကေပိယရူပံသာတရူပံအေထေနတဏောမေဇမန္နောမေဇတိအတ္တနိဝိတ္တမန္နနိဝေတတိနောက်တဏယေဖြစ်ရာအယတ္တခုသမောတဏယေဖြစ်ပြီးတော့တိယအယတ္တခုပေါ့လေတို့ကျတဲ့မှာရူပဝိတ္တဒီရူပဝိတ္တအန္တရစ္စံပြကြည်ကြသောလောကေဥပါဒနာခန္ဓာသောလောကနာရူပဝိတ္တကောရူပယုံကိုကြံခြင်းသည်မြင်လဲရတဲ့အာယုခုမှာကဘာလဲဆိုရင်ကိုကကျန်ဒီရူပါယုံကိုမျက်နှာနဲ့မြင်လဲရတဲ့အာရုံကဘာလဲဆိုရင်တမ္ပတ်တဲ့စိတ်နဲ့ကိုယ်ကကျန်တာပေါ့နော်ကျန်စီတာတွေးတော်တာဘဝကဝိဇ္ဇာတာဆိုရင်သုံးသက်တာနောက်ကလာလိုက်ပါလိမ့်မယ်နော်ဒီမှာဘာလဲဆိုရင်တွေးတော်ကျန်စီတာအဲ့ဒါကလာကောင်းပဲရူပဝိတ္တတို့သုံးတာကာမဝိတ္တလို့ဆိုရင်ကာမဂုဏ်ရကာမဂုဏ်အာယုံရဲ့ဘဝမှာတမ္ပတ်တဲ့စိတ်တွေကျန်စီတဲ့စိတ်တွေပဲနော်ပြမာဒဝိတ္တဆိုရင်သူတို့ဘာတွေကိုပြမာဒကဘာလဲဆိုရင်လက်ဖြတ်တာပေါ့ဒီဓမ္မလေးကိုဘယ်လိုလက်ဖြတ်ရင်ကောင်းမလဲစသဖြင့်ကျန်စီတွေးတော့နေတာဒါဆိုရင်ရူပယုံဒီရူပယုံကဘယ်လိုခံစားရမလဲဒီရူပယုံလည်းငါဘယ်လိုရမလဲစသဖြင့်ဒီရူပယုံနဲ့ပတ်သက်လို့ကျန်စီတွေးတော့မှုတွေကိုမရူပဝိတ္တတို့သုံးထားတယ်တတဝိတ္တကောတတယုံကိုကျန်ချင်းသည်ဒီအတန်တွေကိုစလို့နေရဘယ်လိုနည်းနဲ့နားထောင်ရင်ကောင်းမလဲစသဖြင့်ပေါ့လေဒါတတယုံအတန်တွေကျန်တွေးတော့ကျန်စီတာကန္နဝိတ္တကောလောကေကန္နယုံကိုကြံခြင်းသည်အရတဝိတ္တကောလောကေအရတဝိတ္တကောအရတယုံကိုကြံခြင်းသည်ဘုဒ္ဓဘာဝိတ္တကောဘုဒ္ဓဘာယုံကိုကြံခြင်းသည်ဓမ္မဝိတ္တကောဓမ္မယုံဆိုတာအဲ့ဒါကအစနာကပြောခဲ့တဲ့အယုံငါမလွဲကြံတဲ့တရားသဘောတရားတွေမှာကြံခြင်းတယ်ပြည့်တော့ကြံစီတယ်ဘိယရူပံတာယာသောသဘောရှိသောအယုံဒီတဲ့အဲ့တော့ဥစ္စနတွေကဒီရူပယုံလေးပေါ်မှာလည်းပြည့်တော့ကြံစီတာကအာအိမတမမှာလည်းဆိုရင်ဒါကတာယအတ္တဘောရှိတဲ့အာယုံပါပဲတို့တို့သုံးတာ။နောက်သာဒရူပံတာယသောဘောရှိသောအာယုံဒီအဲ့တော့ဒီရူပယုံတတ်တာယုံကန္နာရတ္တဖုဏဓမ္မယုံဆိုတဲ့အဲ့ဒီအာယုံဒီပုံပေါ်သူတို့တွေကဒီကာမကာမကိုလိုချင်တတ်မှတ်တဲ့စိတ်တွေနဲ့ကြံစီတွဲတွန်းနေခြင်းတာကလည်းပဲအဲ့ဒါကလည်းပဲပိယရူပံတာဒရူပံပိယယုံတာဒယုံပါတချို့ဆိုရင်ကြည့်လေတွေးပြီးတော့ဗာလဲဆိုရင်ကိုမဖြစ်တဲ့မြင်ရရတဲ့ဗာလဲဆိုရူပယုံပေါ်မှာလဲဆိုရင်ကိုဖြစ်ချင်တဲ့ light တွေးပြီးတော့ကြံစီတွေးတော့နေတာရှိကြတယ်လေအဲ့ဒါစိတ်ထဲကကြည်ညိုနေတာလေနှစ်သက်နေတာအဲ့ဒါကိုပဲပိယယုံသာတယုံတုံးတာအဲ့ဒီပိယယုံသာတယုံတွေအပေါ်မှာလဲပဲတဏ္ဍာကကပ်ပြီးဒီနေမှာဆိုလိုတာကတော့အတွေးနဲ့ပြောနေတာပေါ့ဗျာအတွေးထဲမှာဗာလဲဆိုရင်အတွေးထဲမှာပဲဗာလဲဆိုရင်အမှဒီတဏ္ဍာဆိုတာပါနေတယ်ပြောချင်တာနော်နောက်ကိုပဲပိယရူမံချစ်ရသောသဘောရှိသောအာယုံဒီသာတရူမံနာယအသောသဘောရှိသောအာယုန်ဒီအတ္တအေချေနာယအသောသဘောရှိသောဝိတ္တအာယုန်၌ဧတတနာဣတနာညေဩမေဇမလာရှိဥစွာဖြစ်တည်ပြီးဩမေဇတိဖြစ်တယ်အတ္တအေချေတာယအသောသဘောရှိသောအမိတ္တအာယုန်၌နိဝိတ္တမနအဖန်တလဲလဲဖြစ်သောအခြင်းတည်တည်ဖြစ်၍နိဝေတိတည်နေပါတယ်တဲ့ဆိုလိုတာကတော့ဘာလဲဆိုရင်ရူပယောတဏ္ဍယောကန္ဓာယောဒါသဗုဒ္ဓဘာယောဓမ္မယောလို့ဆိုတဲ့အာယုံ6ပါးရဲ့အပေါ်မှာတွေးတောကြံစီမှုတွေပေါ့လေတွေးတောဆိုတာကဒီကာမဂုဏ်နဲ့အာယုံနဲ့ပတ်သက်လို့ပေါ့လေဒါတွေကိုတွေးတောကြံစီမှုတာကအဲ့ဒါကလည်းပဲအဲ့ဒီ
ချန်စီနေတာကိုပဲပြီးရတဲ့တာယုံတော့တယ်ပြီးရတာဆိုတာကချဲ့တဲ့သဘောတာရတဲ့သဘောအဲ့ဒီအာယုံဒီပေါ်မှာပါလဲဆိုရင်အခုလောချန်စီတွဲတော့နေတာကိုကကွက်ကိုပဲကိုကကျင်နဲ့နှစ်သက်နေတယ်အဲ့ဒီကျင်နဲ့နှစ်သက်နေတဲ့အပေါ်မှာလည်းပဲတဏှာကသွားပြီးကပ်နေတယ်တဏှာဖြစ်နေတယ်လို့ပြောတာဒါကနံပါတ်5တဏှာရဲ့ဖြစ်ရာတရားရဲ့ကိုပြောတယ်နံပါတ်10ရူပဝိစာရောလောကေဥမကဝိနေမဝိစာရာရူပဝိစာရောလောကေတဏ္ဍဝိစာရောလောကေခန္ဓာဝိစာရောလောကေအရတဝိစာရောလောကေပုဒ္ဓဘာဝိစာရောလောကေဓမ္မဝိစာရောလောကေပိယရူပံသာတရူပံဣတိနာတဏ္ဍဩပိစ္စမာနဩပိစ္စတိဣတံနိဝဒမာနနိဝေတတိဣတံဩစတိပေကွေဒုက္ခသမုဒိယမိယသစ္စာဒါဆိုနောက်တစ်ခုကြတော့အဲ့ဒီတဏယဖြစ်ရာအယတဏယဖြစ်ပြီးတော့ဖန်တဲ့တရားရက်ကတော့နော်နံပါတ်10ကတဲ့ဘာလဲဆိုတော့ဒီအောက်မှာရူပယုံကိုသုံးသက်ဆင်ခြင်တာသုံးသက်ခြင်းပေါ့လေလောကေဥပါဒနာခံလောက်သောလောကနာရူပဥစ္စာတော့ရူပယုံကိုသုံးသက်ခြင်းသည်တဏဥစ္စာတော့တဏယုံကိုသုံးသက်ခြင်းသည်ကန္နာဥစ္စာတော့ကန္နာယုံကိုသုံးသက်ခြင်းသည်အရဟတဝိဇ္ဇာရောအရဟတယံကိုသုံးသက်ခြင်းသည်ဘုဒ္ဓဘဝိဇ္ဇာရောဘုဒ္ဓဘယံကိုသုံးသက်ခြင်းသည်လောကိဥပါဒနာခံသောလောက၌ဓမ္မဝိဇ္ဇာရောဓမ္မယံကိုသုံးသက်ခြင်းသည်တချို့ကြတော့ဥနရိယဒီရူပယောအာယုပေါ်မှာသုံးသက်ပြီးမှာပါလဲဆိုရင်ကျင့်တဲ့ပုဂ္ဂိုလ်တွေရှိတာကိုဒါခါနဲ့ကြည့်ပါလားကိုယ်မှာရလာတဲ့ဒီပစ္စည်းတွေကိုအတိတ်ရလာတဲ့အဲ့ဒီပစ္စည်းတွေပါလဲဆိုရင်ဟိုကြည့်လိုက်ဒီကြည့်လိုက်ကြည့်ပြပါလဲဆိုရင်တာကျက်လက်စိတ်ကကိုယ်အလိုရှိနေတယ်ဘုဒ္ဓခုမင်းဒီကိုရလာပြီဆိုရင်လက်ကလေးမချတော့ဘူးဒါလေးကိုင်ထားတာကွာပဲလက်စိတ်ထဲမှာကကျင်းလက်နှစ်တက်နေတာအဲ့ဒါကိုပဲတဏ္ဍာနော်တဏ္ဍာဒါကိုပဲသုံးသက်ဆင်ခြင်းတယ်နောက်အတန်ကိုအမြဲတမ်းနှစ်တက်တဲ့အတန်ကိုခဏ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 နားထောင်ခဏခဏနားထောင်ဒါကလည်းပဲတတ္တဝိသနာတော့သုံးတာတတ္တဝိသနာကန္တကိုကြနှစ်တက်တဲ့အညာနေဆိုရင်ခဏခဏဒီအညာလေးပြောက်ပြီဆိုရင်ပြန်ပြီးရောဖြားလိုက်ဒါတော့ပဲအဲ့ဒါဆိုရင်ခဏခဏသုံးသက်ခြင်းသုံးသက်ဆိုတာခဏခဏပဲလဲဆိုရင်ဒါဒွန်ပြမှုတဘောပါသုံးသက်လဲဆိုတာသုံးသက်ဆင်ခြင်တာဘောဇာကတွေးတော့တာဘယ်လိုလုပ်ရင်ကောင်းမလဲတွေးတော့ဆင်ခြင်တယ်ဒါဘယ်လိုလုပ်ရရရင်လုပ်ရင်ကောင်းမလဲပေါ့ဒီဝိစာရကျတော့ရလာပြီနော်ဝိတက်ကျတော့မရခင်မှာရအောင်တွေးတော့ကြံစင်နေတာဝိစာရကျတော့ရလာပြီရလာတဲ့အာယုပေါ်မှာသူကပဲလဲဆိုရင်ခဏခဏအာနဟိုဘဟိုတော့ခဏခဏပဲလဲဆိုရင်ထုတ်ထုတ်ပြီးတော့ပဲလဲဆိုရင်ဒီကန်တဲ့သုံးသက်တဲ့သဘောနဲ့အဲ့မှာချိုးချိုးရတယ်မှာတာယာမရှိကြဘူးသူကလာကထုတ်လဲဆိုရင်ကြည်ပါလားကိုရက်တဲ့ပတ်စံလေးကိုလေအမရည်လိုက်တွက်လိုက်ရည်လက်ပြက်လိုက်တာယာနဲ့စိတ်တွေဖြစ်နေကြတာပေါ့နော်ဒါကဒါကိုလည်းဒါကိုပဲလဲဆိုရင်ဝိစ္စတာသုံးတယ်သုံးသက်တာဒါလိုပဲပြောကြမှာပဲမဟုတ်လားအဲ့တော့အဲ့ဒီအာယုံ6မှာအပေါ်မှာတဲ့သုံးသက်နေတာကလည်းပဲပြီးရရတာတာအဲ့ဒီပြီးရတာတာဆိုတဲ့အပေါ်မှာတဏ္ဍကဖြစ်ပါတယ်တဏ္ဍကတည်ပါတယ်အောက်စက်တော့ကောင်းတယ်နော်ဒီလိုတဏ္ဍနေရာလေခန္ဓာရတဏ္ဍလေးကနှူးညံ့တယ်နှူးညံ့ရင်မတဏ္ဍကိုတဏ္ဍလို့မထင်ဘူးဒါကြောင့်ကျွန်တော်တို့တရားရှုမှတ်တဲ့အခါမှာလေစိတ်ကငြိမ်းပြီးတော့ငြိမ်းပြီးကိုရတယ်ညာနော်အဲ့ဒါနောက်တစ်ခါထပ်ထိုင်ရင်အရှင်းရအစလို့နောက်တစ်ခါအဲ့ဒါကိုငြိမ်းပြီးတော့အစလို့ခဏဖြုတ်လိုက်တယ်နောက်တစ်ခါထပ်ထိုင်ရင်အစနောက်ကထိုင်ခဲ့တဲ့ချိန်ကရခဲ့တဲ့ငြိမ်းတဲ့မှုကထပ်ပြီးလိုချင်ပြန်ရတာဒါလည်းပဲတဏ္ဍလို့ပြောတယ်ဒါပေမဲ့သူကဟိုမှာတော့ဒီမှာလည်းဆိုရင်ဒီသောတာပတ္တိအမတ်ကိုရဖို့အထုတဲ့အခါမှာလိုချင်တဲ့တဏ္ဍလိုချင်တဲ့ဟာကိုသွားလာပါလေတဏ္ဍတော့မသွားဘူးကျတော့ဆန္ဒမသွားပါဘူးဆိုလိုတာကတော့ဒီကတည်းကအဲ့ဒီတရားဘိုင်းမှာလည်းပဲတဏ္ဍကမသိမတာဝန်တက်တယ်နော်ဒီထားနုညံ့တယ်သူတဏ္ဍလေးတွေရလေဒါကြောင့်လေရူပဝိစ္ဆာရာတဏ္ဍဝိစ္ဆာရာခန္ဓာဝိစ္ဆာရာအတ္တဝိစ္ဆာရာဘုဒ္ဓဘာဝိစ္ဆာရာဓမ္မဝိစ္ဆာရာဆိုတဲ့အဲ့ဒီအာယုံ6ပါးအပေါ်မှာလည်းပဲဘာလဲဆိုရင်ဒီတဏ္ဍကဖြစ်ပါတယ်တည်ပါတယ်တဲ့နောက်တစ်ခုကဒါကိုပဲလောကေတဲ့ဥပါဒနာခံလောကနဲ့ဓမ္မဥစ္စာတော့ဓမ္မယုံကိုသုံးသက်ခြင်းဒီပြရူပံချိအပ်သောသဘောရှိသောအာယုံဒီတာတရူပံတာယာသောသဘောရှိသောအာယုံဒီဣဒ္ဓဤချိအပ်တာယာသောသဘောရှိသောဝိစာရအာယုံ၌ဣဒ္ဓတဏဣဒ္ဓနာတိဩမိဇ္ဇမာနာဩမိဇ္ဇမာနာရှိဥစွာဖြစ်သည့်ဖြစ်ပြီးဩမိဇ္ဇတိဖြစ်ဧတဤခြေတရားအတော်သဘောကျင်သောဝိစာရအာယုန်၌နိဝိဒမန္တာဖန္တလဲလက်ပြသောအပြင်တိတိဖြစ်၍နိဝိဒတိတည်နေပါれတဲ့ဒါဆိုအလုံးပေါင်းပြီလို့တဏ္ဍမျိုးတွေဒီတဏ္ဍရဲ့ဖြစ်ရာအရက်သမောတဏ္ဍရဲ့ဖြစ်ပြီးတော့တည်နေတဲ့အရက်ကအလုံးပေါင်းဆင်းမျိုးတော်ရှိထားတာနော်ဒါကိုသိရမယ်ဒီမှာတဏ္ဍကိုစလို့ရမြောက်ဖန်တဲ့အခါမှာ
Takumo kunemama stana sine ma be no hobi de ara go be idan osadi bhikkhave dukkha tamudhi yan ariya dissa bhikkhave yahan do idan isuwa mi do ayon phin do tanna go idan isuwa mi do tanna isuwa mi do ayon phin do tanna go dukkha tamudhi yan dukkha yi ajong phin do ariya dissa ariya dissa wi posi so ba အဲ့တော့ဉာဏ်ဉာဏ်ရတော့အခုပြောခဲ့တဲ့ဒီစေမျိုးသောအချင်းအရာတွေရဲ့အပေါ်မှာတဏှာကဖြစ်နေပါတယ်။ဒါတွေကအခုပြောခဲ့တာကဘာလဲဆိုရင်ဒီစေမျိုးသောအချင်းအရာဆိုတဲ့အာယုန်တွေအပေါ်မှာတဏှာကဖြစ်နေတယ်။အဲ့ဒီတဏှာကဒုက္ခသမုဒိယဒုက္ခရဲ့အကြောင်းပေါ့ပဲလို့သုံးတာ။ဒါဆိုရင်ဒီလိုတဏှာရဲ့ဖြစ်ရာအာယုန်အလုံးပေါင်းဒီမှာစေမျိုးရှိမှာပေါ့နော်။အဲ့တော့ကိုအောက်ပါဆိုလို့ဒါသွားလိုက်ကြဆိုဣတိဣဇ္ဇနာဝဓမ္မိတုဓမ္မနုပတိဝိဟတတိဗဟိတဝဓမ္မိတုဓမ္မနုပတိဝိဟတတိဣဇ္ဇတဗဟိတဝဓမ္မိတုဓမ္မနုပတိဝိဟတတိဣတိသောဣဇ္ဇနာမမိမိတန်တန်၌လည်းဓမ္မိတုသစ္စာတရားတို့၌ဓမ္မနုပတိသစ္စာတရားကိုခန္ဓာလည်းလည်းရှုတည်ပြီး၍ဝိဟတနေရမယ်ဆိုတော့ကတော့မိမိတန်တန်မှာအခုမိမိအစဉ်လျာရှုနေတဲ့အခုလျာကျွန်တော်တို့ရတာကသုံးတန်းရှုမှတ်ပေါ်နေတာကဒီလိုသမုဒိယသစ္စာကိုသွားနေတာတဏ္ဍာဒုက္ခသမုဒိယဒုက္ခရဲ့ဖြစ်ခြင်းရဲ့အကြောင်းဖြစ်တဲ့ဒီအရိယသစ္စာမျိုးနုနေသစ္စာဒီဒုက္ခတွေကဘာကြောင့်ဖြစ်ပေါ်လာရတာလဲဒီဒုက္ခတွေကဘာကြောင့်ဖြစ်ဒီဒုက္ခကိုဖြစ်စေတဲ့အဓိကကတရားကဘာလို့လဲလို့ဆိုရင်ရှာတဲ့အခါမှာတဏ္ဍာကိုသွားတွေ့ဘယ်နော်တဏ္ဍာအဲ့ဒီတဏ္ဍာကကျွန်တော်အစလိုပြောခဲ့တဲ့ဒီစေမျိုးသောအချင်းအရာပေါ်မှာတဏ္ဍာကဖြစ်နေတယ်နံပါတ်1ကဒီမှာပြောခဲ့ပြီတဏ္ဍာဒုက္ခသမုဒိယဒီဒုက္ခကိုဖြစ်စေတဲ့အကြောင်းတရားပြောလဲဆိုရင်ဒုက္ခသမုဒိယဒုက္ခရဲ့အကြောင်းဖြစ်တဲ့အရိယသစ္စာသဘောဒီဒုက္ခကိုဖြစ်စေတဲ့အကြောင်းတရားဆိုတာဘာတူလဲတဏ္ဍာအဲ့ဒီတဏ္ဍာရဲ့ဆွမ်းတတိကပေါဏောပဝိကဘဝတိကိုဖြစ်စေတဲ့သဘောရှိရယ်နန္ဒီရာဂသဟဂတာတဲ့သူရထားတဲ့ဘောအပေါ်မှာသူကအင်မတန်မှာဆွမ်းလမ်းတဲ့ဘဝရဲ့အပေါ်မှာလက်ရှိတက်မဲ့တရားဝင်ရလာတဲ့ဘဝဘဝရဲ့လက်ရှိတက်မဲ့အာရုံတွေပေါ်မှာလည်းသူကအင်မတန်မှာနှစ်သက်တဲ့စီဖြစ်နေတာဖြစ်ပေါ်တယ်နှစ်သက်တဲ့အင်မတန်မှာနှစ်သက်တက်တယ်ပေါ့ဒါကတဏှာရဲ့ဆွမ်းရည်ပုံမျိုးပြီးအဲ့ဒီတဏှာဆိုတာကကာမတဏှာရှိတယ်ဘဝတဏှာရှိတယ်ဝိဘဝတဏှာရှိတယ်။ဟောပြီအဲ့ဒီတဏ္ဍာဒါကိုပဲအဲ့ဒီတဏ္ဍာမျိုးကိုဒီတော့ကျွန်တော်ညာတဏ္ဍာတို့ကြည်ရတာလေမိတဲ့အခါမှာအောက်မှာသူ့အဖြစ်ကလည်းရှင်းရှင်းလေးပါပဲပိယရူမန်တာတာရူပန်အဲ့တော့လေပိယယောတာတာယောဆိုတဲ့အာယုန်တွေရှိတယ်ပိယယောတာတာယောပိယဆိုတာချဲ့တဲ့ချဲ့တဲ့အာယုန်တွေတာတာဆိုတာကတာရအပ်တဲ့အာယုန်တွေဒါကိုပဲပိယယောတာတာယောဆိုတာရှိတယ်အဲ့ဒီပိယယောတာတာယောဆိုတဲ့အာယုန်တွေပေါ်မှာတဏ္ဍာကရှိစွာဖြစ်နေတယ်ဒီအဖန်နဲ့ဖြစ်ပြီးတော့တည်နေပါတယ်တဏရဲ့ဖြစ်ရတဲ့တည်ရပါလဲဆိုတော့ပိယယုံနဲ့တာတာယုံနောက်ထပ်မေးတယ်အဲဒါဆိုရင်အဲ့ဒီပိယယုံတာတာယုံဆိုတာကဘာလေးလဲလို့ထပ်မေးတဲ့အခါမှာဒီမှာလာပါတယ်သက္ခုလောကေတဲ့သက္ခုလောကဟာလည်းပဲပိယလိုမှာတာတာလိုမှာပိယယုံတာတာယုံလို့သုံးပါတယ်နောက်တစ်ခုကဒီမှာသောတာလောကေသောတာလောကဟာလည်းပဲပိယယုတ်တန္တယုတ်ပါပဲဂာဏလောကေဂာဏတန္တရာသို့မဟုတ်ဂာဏယရဏဟာလည်းပဲပိယယုတ်တန္တယုတ်ပါပဲဇိဝါလောကေကာယောလောကေမနောလောကေပိယရူပတန္တပိယရူပံတန္တရူပံနောက်ကျွန်တော်အာရဏမှာပြောခဲ့တဲ့ဒါကိုအတွင်းအာရဏ6ပါးပြောခဲ့တယ်စက္ခာယရဏသောတာယရဏဂာဏယရဏဇိဝါယရဏကာယရဏမနယရဏဒီအတွင်းအာရဏ6ပါးဟာလည်းပိယယုတ်တန္တယုတ်တွေပါပဲတဲ့ပိယယုတ်တန္တယုတ်တွေပါပဲအဲ့ဒီပိယယုတ်တာတယုတ်ရဲ့ပုံမှာတဏ္ဍာကရှိလို့ဆိုတာဖြစ်တဲ့အဖန်တလဲလဲဖြစ်ပြီးတော့တည်နေပါတယ်ဒါကနံပါတ်1အဲ့ဒါဆိုရင်လည်းအဲ့ဒီပိယယုတ်တာတယုတ်ကဒါမှလည်းမဟုတ်သေးဘူးတဲ့အောက်မှာဆက်လာသေးတယ်ဒါကအကြောင်း1တော့ပြောထားတယ်နောက်တစ်ခုကလည်းပိယယုတ်တာတယုတ်အမြဲတရားတွေကတဲ့ရူပါလောကေတတ္တလောကေခန္ဓာလောကေရတ္တလောကေပုဒ္ဓဘာလောကေဓမ္မလောကေပိယရူပံတာတရူပံအဲ့တော့လေရူပယုံတတ္တယုံခန္ဓာယုံဒါတယုံဖောဓမ္မယုံဓမ္မယုံလို့ဆိုရဲ
ပြင်အိုင်နာ6ဘာကလည်းပဲပြရလို့တန်တာရုပ်ပါပဲ။အစနာကအနှစ်အိုင်နာဆိုတာကစက္ခာယနာဆိုတာကမျက်စိကိုပြောတာမျက်စိပေါ်မှာတက်မှတ်တဲ့စိတ်တွေရှိနေမယ်ဆိုရင်အဲ့ဒီတဏ္ဍာကမျက်စိမှာနောက်တစ်ခုကသောဏဆိုတာကနာခန္ဓာခေါင်းရှာကိုစိတ်နော်အဲ့ဒါကအတွင်းအိုင်နာ6ပါ။ဒီမှာအစလို့တွေကရူပါယုံတဏ္ဍာယုံကန္တာယုံအရတံဘုနာဓမ္မယုံဆိုတာကအဲ့ဒါကအပြည့်အိုင်နာ6ပါ။ရူပါယုံဆိုတာကမျက်စိနဲ့မြင်ရတာတဏ္ဍာယုံဆိုတာကနားနဲ့ကြားရမယ်။ခန္ဓာဆိုတာကနှာခေါင်းနဲ့ခံစားရမယ်။အရတံယုံဆိုတာကရှာပုဒ္ဓမဆိုတာကခန္ဓာကာယပါဠိနဲ့ဓမ္မဆိုတာကစိတ်နဲ့အဲ့တော့အဲ့ဒီအယုံ6ပါးကိုဦးဇင်းတို့တွေကအပြင်အာယနာ6ပါးလို့သုံးတယ်။အဲ့ဒီအပြင်အာယနာ6ပါးကလည်းပဲပိယာယုံ၊တာယာယုံ၊ချစ်အပ်တဲ့သဘော၊တာယာအပ်တဲ့သဘောရှိတဲ့ပိယာယုံ၊တာတာယုတ်တွေပါပဲ။အဲ့ဒီအပြင်အာယနာ6ပါးတို့ကိုလည်းပိယာယုံ၊တာတာယုတ်တွေအပေါ်မှာတဏ္ဍာကဖြစ်နေတယ်။ပြီးရင်တဏ္ဍာကဖြစ်တာမှာယုတ်ဖြစ်တာမျိုးအဖန်တည်းတည်းဖြစ်ပြီးမှတည်နေတယ်တဲ့။ဟုတ်ပြီနော်။နောက်တစ်ခုတဏ္ဍာပိယာယုံ၊တာတာယုတ်အမည်နဲ့တရားပြောကြအောင်လို့ဆိုနောက်တစ်ခုကသက္ခုဝိညာဏလောကေသောတဝိညာဏလောကေကာနဝိညာဏလောကေစိမ္မဝိညာဏလောကေကာယဝိညာဏလောကေမနောဝိညာဏလောကေပြရလို့မှာသာတာလို့မှာအဲ့တော့သက္ခုဝိညာဉ်ဆိုရင်မြင်သည့်စိတ်သောတဝိညာဉ်ဆိုရင်ဇာတိစိတ်ကာနဝိညာဉ်ဆိုရင်နာမ်သည့်စိတ်စိမ္မဝိညာဉ်ဆိုရင်ယတ္တိစိတ်စသည်ဖြင့်အဲ့ဒီဒီအသည့်စိတ်6ပါးဟာလည်းပဲတဲ့ပြရလို့သာတာလို့ချစ်အပ်တဲ့သဘောသာရတဲ့သဘောတရားပါပဲအဲ့ဒီဝိညာဉ်6ပါးရဲ့အပေါ်မှာလည်းပဲအဲ့ဒီဝိညာဉ်6ပါးအာယုံတွေအပေါ်မှာလည်းပဲဒီတဏ္ဍာကဖြစ်နေပါတယ်အဖန်တည်းလည်းဖြစ်ပြီးတည်နေပါတယ်လို့ပြောတာเนาะဒါကဒါဆိုကျွန်တော်အခုပြောခဲ့ပြီဆိုရင်ဒီတဏ္ဍာရဲ့ဖြစ်ရာတရားက3နေရာရှိပါပြီနောက်တစ်ခုကသက္ကုတံဖတ်သောလောကေသောတာတံဖတ်သောလောကေကာနတံဖတ်သောလောကေစိဉ္ဝံတံဖတ်သောလောကေနောက်တော့ကာယသမန္တောလောကေမနောသမန္တောလောကေပြရလို့မှသာနာဒီမှာသက္ကုတံဖတ်တာဥစ္စမတရားဒီသက္ကုတံဖတ်တာသက္ကုတံဖတ်တာဆိုတာကတော့တဲ့ဒီသက္ကုဆိုတာကမျက်စိကိုပြောတာမျက်စိကတွေ့ထတဲ့အရာကိုထုတ်ပေါ်လीဆိုကြပါစို့ကျွန်တော်ဖိတ်ထားတယ်ဆိုတော့မပြောဘူးခုနကမျက်စိဘက်ကအပြင်ကဘရဘာဝနဲ့တွေ့တွေ့တယ်ဆိုရင်အမှန်ဆုံးတရားဒါကိုဒါဆိုရင်ဒီအစရအတွင်းအာရဏနဲ့အပြေအနသွားပြီးတော့ခိတ္တာကိုပဲသက္ကုတ္တံဖတ်လိုက်လိုက်တာတိထွေတိတွေ့လို့ပါလေဟုတ်လို့သောတာတံဖတ်တာနာနဲ့အတွင်းအာရဏအမြအာရဏနောက်တစ်ခုကကန္နတံဖတ်တာစေဝတံဖတ်တာကာယတံဖတ်တာမနောတံဖတ်တာဒီအာယုံ6ပါးရဲ့အပေါ်မှာလည်းပဲတဲ့ပိယယုံတဏ္ဍယုံကဒီအာယုံ6ပါးကိုလည်းပဲပိယယုံတဏ္ဍယုံလို့သုံးပါခေါ်ပါတယ်ဘူးလေအဲ့တော့အဲ့ဒီအာယုံ6ပါးသက္ကုတံဖတ်တာသောတာတံဖတ်တာကန္နတံဖတ်တာစေဝတံဖတ်တာကာယတမန္တမနောတံဖတ်တာလို့ခေါ်တယ်ဒီပိယယုတ်တာတာယုတ်အပေါ်ဒီမှာလည်းပဲတဏှာတွေကဖြစ်နေပါတယ်အဖန်တည်းလည်းဖြစ်ပြီးတည်နေပါတယ်သူတို့ပြောတာနောက်တစ်ခုသက္ကုတံဖတ်တသာသက္ကုတမန္တသာဝေဒနာသောတာတံဖတ်တသာဝေဒနာကာဏတံဖတ်တသာဝေဒနာဇိဝါတံဖတ်တသာဝေဒနာနောက်တစ်ခုကကာယတံဖတ်တသာဝေဒနာမနောတံဖတ်တသာဝေဒနာဒီမှာကျတော့သူတို့ရဒီဒီသက္ကုပါဒါရယုံဘကရူမယုံထိခြင်းကြောင့်တို့ရပါလဲဆိုရင်ကြိုက်တယ်မကြိုက်ဘူးဆိုတဲ့ခံစားမှုတွေပေါ်လာတယ်အဲ့ဒါကဝိရဏသုံးတာဇောနာကတော့ तू ကထိုံထိကြတို့ကပါလဲခံစားမှုတွေမလာသေးဘူးအမှန်ကျတော့ပါလဲဆိုရင်မျက်စိနဲ့မျက်စိတို့အတွေ့အာရဏကိုလည်းစက္ခဏနဲ့အပြင်အာရဏတို့ခေါ်တယ်ဟိုဘကရူပယုံကိုပေါင်းဆောင်တဲ့အခါတို့ရကြိုက်တယ်မကြိုက်ဘူးဆိုတာပေါ်လာတယ်ကြိုက်တယ်ဆိုရင်ဒီကောက်ဝိရဏသုံးပါသမဏတသုံးပါပေါ့နော်ဘောကြတာပေါ့မကြလို့ဆိုရင်စိတ်ဆိုးမဲ့ဗမနတ္တတော့ဒါကိုဦးဇုနေရသက္ကုတံပတ္တသာဝိရဏသက္ကုတံဖန္နာကြောင့်ဖြစ်ပေါ်လာတဲ့ဝိရဏနောက်တစ်ခုကသောတာတံဖတ္တသာဝိရဏသောတာယရဏနဲ့အတန်ပေါင်းတဲ့အခါမှာဦးဇုနေရနောက်ကဖြစ်ပေါ်လာမဲ့ခံစားမှုတွေကြိုက်တယ်မကြိုက်ဘူးကြိုက်တယ်ဆိုရင်ဗမနတ္တလာလိမ့်မယ်မကြိုက်ဘူးဆိုရင်နောက်ကဖြစ်ပါလဲဆိုရင်ဗမနတ္တလာလိမ့်မယ်ဒါကြောင့်လေသောတာတံဖတ္တသာဝိရဏဒီဖြစ်ပေါ်လာတာကိုသောတာတံဖတ္တဝိရဏနောက်တစ်ခုကကာနာတံဖတ္တသာဝိရဏတဏ္ဍအနတ်တွေဒီကာနာနဲ့အပြင်ကအနတ်အခုပေါ့ဆိုတဲ့အခါမှာကြည့်တယ်ဆိုရင်မကြိုက်ဘူးဆိုရင်လာလိမ့်မယ်ဖြစ်ပေါ်လာတဲ့ဝိရဏတွေကိုပဲကာနာတံဖတ္တထို့တူဇိဝတံဖတ္တသာဝိရဏကာယတံဖတ္တသာဝိရဏမနောတံဖတ္တဝိရဏအလုံး6မျိုးအဲ့ဒါတွေကလည်းပဲ
Biyayo dada yogyo be edit biyayo dada yogyo boma tanaga ဖြစ်နေတယ်တဏ္ဍာကကပ်ပြီးတည်နေတယ်နောက်တစ်ခုနံပါတ်6ကရူပတင်ညာလောကေတတတင်ညာလောကေဒါနတင်ညာလောကေပဒတင်ညာလောကေပရဝတင်ညာလောကေဓမ္မတင်ညာလောကေရူပနောတင်ညာနတ်တင်ညာပေါ့လေပရမတ်တင်ညာလဲဆိုတော့ရူပယောအာယုတတင်ညာဒါကတော့ဆိုတော့ဒီသင်္ကေတပါနာကတော့ဘေအမေစသည်ဖြင့်နော်ဒီအမှတ်တင်ညာလေးတွေပါပဲမှတ်တာမတူပေါင်းဘူးနော်အဲ့ဒါဆိုတော့ကအဖေလို့သတ်မှတ်လိုက်ပြီဆိုရင်အဖေနဲ့ပတ်သက်တဲ့ခံစားချက်တွေပေါ်လာလိမ့်မယ်နော်အမေဆိုရင်အမေအဲ့တော့စသည်ဖြင့်ဒီယုတ်တရားတွေနောက်တစ်ခုကအတန်တွေအနံ့တွေဒီလိုမှအမှတ်တင်ညာတွေပါလဲဆိုရင်အဲ့ဒါတွေကလည်းပဲပိယယုတ်သာတယုတ်တွေပဲအဲ့ဒီပိယယုတ်သာတယုတ်တွေအပေါ်မှာလည်းပဲတဏ္ဍာကပြတ်ပြီးဖြစ်နေတယ်အဲ့ဒါလည်းဖြစ်ပြီးတည်နေတယ်နောက်တစ်ခုကတင်ညာပြီးတော့နောက်တစ်ခုကပါလာမယ်တင်ညာပြီးတော့စေတနာလာမှာပေါ့နော်တင်ညာပြီးတော့နံပါတ်ကစေတနာရူပနေစနာလောကေတဏ္ဍနေစနာလောကေကန္တနေစနာလောကေအရဟတနေစနာလောကေဘုဒ္ဓဘာဓမ္မနေစနာလောကေအဲ့တော့ရူပယုံအပေါ်မှာပါလဲဆိုရင်ဥစ္စမတွေကစိတ်ကဒီမှာစိတ်ထဲမှာဥစ္စမတွေပါလဲဆိုရင်စေတနာဆိုတာရှိတယ်အဲ့ဒီစေတနာတွေကဟိုဘက်ကရူပယုံလေးကိုကြီးစေလိုသွားပြီးတော့စိတ်ဆိုလိုတဲ့သဘောရှိတယ်ဒီရူပယုံကလည်းဆိုဘက်ကရူပယုံမြင်လိုက်တယ်ဒါပေမဲ့စေတနာကမစိတ်ဆိုလို့ဆိုရင်သိပြီးတော့ကြည့်ကျင်တဲ့စေတနာမျိုးရှိစေတနာကစေဆိုလိုက်ပြီဆိုရင်ဒီကတော့ကြည့်ရအဲ့ဒါကလည်းဘုမနေစေတနာတို့အတန်ကြားလိုက်တယ်ဒီအတန်ပါလဲဆိုရင်တို့ရဒီကြားလို့ကြားကျင်တဲ့စေတနာကြားလို့တော့စေတနာစေတနာစေဆိုပြတာကြားအောင်လေအဲ့ဒါကိုပဲဘုမနေစေတနာလတ္တနေစေတနာကန္တနေစေတနာအရဟတနေစေတနာဘုဒ္ဓဘာနေစေတနာဓမ္မနေစေတနာအဲ့ဒီစေတနာအယုံတဲ့6ပါးကိုလည်းပဲပြရုံတာတာရုံတော့တွင်းမယ်အဲ့ဒီပိယယုတ်သာတယုတ်ရဲ့အပေါ်မှာလည်းပဲတဏ္ဍာကသွားပြီးဖြစ်နေတယ်ပြီးတဏ္ဍာကဗန္ဒလဲဖြစ်ပြီးတည်နေတယ်ပေါ့နော်နောက်နံပါတ်10ကရူပတဏ္ဍာလောကေတဏ္ဍာတဏ္ဍာလောကေကန္ဓာတဏ္ဍာလောကေနတ္တတဏ္ဍာလောကေကုဋ္ဌဘတဏ္ဍာလောကေဓမ္မတဏ္ဍာလောကေရူပယုံလေးအပေါ်မှာရူပယုံတဏ္ဍာယုံအဲ့ဒီအပေါ်မှာဆိုရရဆရာကစေတနာကဆစ်စွာတဲ့အမှန်ကြီးမိတယ်နားထောင်မိတယ်အများကြီးအဲ့ဒီမှာပါလဲဆိုရင်တမ္ပတ်တဲ့စိတ်တွေဖြစ်ပေါ်လာတယ်အဲ့ဒါကိုပါရူပတဏ္ဍာလို့ခေါ်တာ။ဟောဥစ္စရိုတွေကဒီအတန်တွေကြားလိုက်တယ်ဆိုအဲ့ဒီအတန်တွေမှာတမ္ပတ်တဲ့စိတ်တွေဖြစ်တယ်အဲ့ဒါကိုပဲတဏ္ဍာတဏ္ဍာ။အများတွေမှာတမ္ပတ်တဲ့စိတ်တွေအရတာတွေမှာတမ္ပတ်တဲ့စိတ်တွေနောက်အတွေ့အကြုံမှာတမ္ပတ်တဲ့စိတ်တွေနောက်တစ်ခုကဒီကိုယ့်ရဲ့အသည့်တွေပေါ်မှာတမ္ပတ်တဲ့စိတ်တွေဖြစ်ပေါ်တယ်အဲ့ဒါကလည်းပဲပိယယောသာတယောတွေပါ။အဲ့ဒီပိယယောသာတယောတွေအပေါ်မှာတဏ္ဍာကဖြစ်နေတယ်တဏ္ဍာကအဖန်တည်းဖြစ်ပြီးတည်နေတယ်ဘယ်လိုသုံးတာပေါ့နော်နောက်တစ်ခုကရူပဝိတ္တတဲ့ရူပဝိတ္တကောတဏ္ဍဝိတ္တကောကန္ဓဝိတ္တကောအရဟတဝိတ္တကောပုဒ္ဓဝိတ္တကောဓမ္မဝိတ္တကောရူပဝိတ္တအစွမ်းကရူပယုံလေးကသူတို့တွေကသူတို့မရသင့်တဲ့ရူပယုံပါသူတို့တွေကဒါတွေကိုကျန်စီမှုပြုတော်မူဒါတွေကဘယ်လိုရအောင်လုပ်ရမလဲဘယ်လိုနည်းနဲ့ဆိုရင်လုပ်ရင်တို့တွေရနိုင်မလဲစသဖြင့်ရူပယုံတတ္တယုံကံတော်စသည်အဲ့အာယုံ6ပါးအပေါ်မှာသူတို့ကကျန်စီပြည့်တော်မှုနေဆိုရှိတယ်အဲ့ဒီကျန်စီပြည့်တော်မှုကိုပဲရူပဝိတ္တတတ္တဝိတ္တကံတော်ဝိတ္တစသည်ဖြင့်ပြည့်တော်ထားတယ်အဲ့ဒီဝိတ္တတည်းအပေါ်မှာလည်းပဲတဲ့ပိယယုံအဲ့ဒီရူပဝိတ္တစသည်ဖြင့်တဲ့အဲ့ဒီ6ပါးဟာလည်းပဲပိယယုံသာတယုံချဲ့တဲ့တာယအတ္တသဘောရှိတဲ့ယုံအာယုံတွေအာယုံတွေပါပဲအဲ့ဒီအာယုံတွေအပေါ်မှာဆန္ဒကတဏ္ဍာကဖြစ်နေတဲ့အလက်မျိုးတည်နေတယ်နောက်တစ်ခုကဝိสาระသုံးသတ္တာပေါ့လေဆန္ဒကဝိလက်ဆိုတာကမရခင်ဝိสาระကရပြီးသွားတဲ့အခါမှာနောက်ကိုဖတ်ရလဲသုံးသတ္တာပြုတရားအဲ့တော့ဒီအယုံ6ပါးဟာလည်းပဲပိယယောသာတယောအဲ့တော့ဒီပိယယောသာတယောတွေပေါ်မှာတဏ္ဍာကဖြစ်နေတယ်တဏ္ဍကပ်ပြီးတည်နေတယ်ဒါဆိုရင်တဏ္ဍာရဲ့ဖြစ်ရာဌာနစဉ်မျိုးပေါ့နော်တစ်မျိုးတစ်မျိုးမှာ6ခု7ခုရှိတယ်တစ်မျိုးမှာ6ခု7ခုတဏ္ဍာကတဏ္ဍာကအရာကြီးတယ်ပြောတာပေါ့လေဟုတ်ပြီဒါပဲねအဲ့ဒီသမုဒိယသစ္စာလို့ခေါ်တဲ့တဏ္ဍာလေးကိုတဲ့ဣတိဣဇ္ဇတံဝဓမ္မေတုဓမ္မနုပ္ပတ္တိဟံတံဣတိဣဇ္ဇတံဝမိမိတဏ္ဍာ၌လည်းဓမ္မေတုသမုဒိယသစ္စာကျနော်ဓမ္မနုပ္ပတ္တိသမုဒိယသစ္စာတရားကဖန်လဲလဲသူတပြေဝိဟတရေနေရမယ်အဲ့တော့ငါရဲ့စေကလေးကအခုပြောခဲ့တဲ့ဒီစင်မျိုးသောဌာနတွေမှာနော်ဘေးဌာနရဲ့အာယုံပေါ်မှာငါရဲ့စေကလေးကတော့ပြီးတော့ကပ်ပြီးတော့တည်နေရတာလေ
Aragoba, Panele, Sumabio, Niame, Bien, Behida, Damino, Damanu, Badu, Adadi. Odrubani, Nanamare, Medrubani, di Tanaga, Lugenda, Nobasa, Tanaliga. P, Sonaga, di Semiudo, Nea, Ayoni Boma, P, Ayoni Cabio, Tinera, Lesu, Aragoba, Panele, Sumabio, Niame. B is the Dabe Dawa Demedu Damanu Badi we had a D. Yanga is the Yanga Mimi Dana, Yanga Abba Dana, Nagleme Demedu, the Mudanizan, Damanu Badin, Mudanizan, Yanga Panade, Sudipi, we had a D. Yame, Nanagua, the Mudia Damanu Badiwa, Damedu, we had a D. Damedu, the Mudanizan, the Mudia Damanu Badiwa, the Mudia, this side, she joined the ball, a Panade, Sudipi, we had a D. Kalau di tanah kita jangan terbawa dia, tanah ya kita jangan terbawa dia. Kalau pandai dari sumber bio ni, cuma babi dari nama Aweza, mending muncul tanah ni kita dasar. Oh, di mana dulu juga di Amalia, kalau mending muncul kalau tanah ni pihak boleh. Amalia waktu dia sebenarnya tanah apa pihak dia untuk dong nama. Tapi Amalia kalau mending muncul tanah pihak dasar ini, Demulia ya pihak jang, di Demulia ni saya pihak jang terbawa sudah kan tanah. Aje, ah, Demulia ni saya pihak jang sudah kan Aweza. Tapi ada Aweza, pandai dari Cuma biar ni ada gua waya dhamma nubba diwa dhamma itu wih ada di dhamma itu desa dia ada nak waya dhamma nubba diwa namunia desa ibyasi cang dabo gua panda lele sudipiwe wih ada di ini ya rasanya di nama namunia desa ibyasi cang dia gua oba gua namunia desa pi cang gua awaisa nabi ibu macam no awaisa ti dua mesuhin di tanah gua alulup ibyasi dua tanah sudah mesuhin dia yang dah mesuhin mesuhin terus ye di dua beli di dua lagi malah jadi dua kali tenar nomor satu nama masih dua beli kalau malah jadi dua beli hari ini kemudian desa desi jauh tu bawa kan ada le cuma biar nevar eh no lalu gua lalu dia waya dhamma nubba dewa dhamme do wi ada le dhamme do desa dia do naik lalu dia waya dhamma nubba dewa kemudian desa yang apa jauh tu bawa yang apa Biasi jangan bawa gua apa dah lele, cuci piye, wih dah di ni ni ame, sencen yuk ni kain, no. Kalau ni besok ye, adi dambadi wa bandada, dadi misubadi dah hodi, yawa dewa nyana mandaya. Beri di mandaya, ane di dosa, wih ada di nasa kensi loge ubadi nyati. Dhamma desa dia lo di dani adi dami sini bare ini itu anak tu ya hanya Dari wabana, dari dimuli, bisa beri dasi juga tendi, odipi, na, kunci sardia ke omel jen dari di. Yawa dewa aje mialau, nyana bandaya asese, desa di bandana nyai, wajin, dan si jongan lagu, bandai dari bandaya asese, desa dia ke omel jen dari i, wajin jongan lagu, odip jongan lagu. Hello, ni dia kembali, Yogi. Dorazin ye, yahan, domo, di Murian desa gua panele shima ele yogi dorazin, yahan, domo, nyoda mi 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 su du yat dan nama, pari jen dan nama zoe, bin desa ni gua dan nyan ni jen dan lali mele, bin desa dia gua ome jen, ome de dat dadi ya le bade bin ne, a kong la ba le, dasun zunuri ga, di Namuriya desa, tanaya damuriya gua tibi suye, tanaya lamura zunuriya ma tanyaro. Tanai ajaung ti dua bi suyin tu jo de mala mi ajaung ma ti dua bi mi ngau la bi yo nya lo ma ya lo ho bi no di ma le su ya di tanai ye phi ya ti ya ne ya re kwa cha na na tanai ye tu lo le swan yi le tanai ye a pya re no tanai ye myo kwe re pi tanai ye phi ya ti ya re cha na na ti dua bi suyin tu lo le ya ho tanai ye lwa mo mo dang lo khan ya ro bi Oh, tanah ye suai, tanah ye nyukwe, bi tanah ye piya jadi tu, jadi ya, jangan nana ti matahu, bi tanah ye si jang tu boleh ali, tanah ye ya si jang tu boleh ali, jangan nana ti matahu sih, tanah alu jam jadi ya life biar long dia dah, tanah aku jadi ya benar sangat itu, pasang le, dulu dulu jang aku jangan nana ti matahu ni, oh, piya asal sih dari ya tu rosin jadi tanah ye Tepung aku caca tanda ti dua dek akama tanda aku dulu tanda lu jah dulu ni nanti lo dulu buat tanda aku dulu mulai mesra dulu sih lo asalnya di tanda
တို့လိုချင်လိုက်နေပြီတို့ပြောပြလာကိုကတဏှာလိုချင်လိုက်ပြီမနေရတော့တဏှာခံနေတယ်ကိုလို့ဆိုမလို့ဘောတဏှာနေမဲ့လွတ်သွားတယ်တို့ပြောဒါကိုပဲသစ္စာပြပဒနာဉာဏ်လေးကအကောင်းလာလေပြီးရင်အဲ့ဒီတဏှာကိုအောင်မြင်ခြင်းပဋိတိရအကောင်းလာလေဒီသုံးတာနော်ဒီအကျိုးတွေရနိုင်တယ်တဲ့သောဘိက္ခုထိုယေဟံဒီအနိတိတောဇာသမုဒိယသစ္စာဟောတဏှာဒိဋ္ဌိအပြည့်မမေမူ၍လဲဒါကြောင့်ဆုံးတော့အစလိုပြောခဲ့တယ်တဏှာရဲ့ဖြစ်ရအရင်ဒီအာယုန်တွေကအလုံးပေါင်း10မျိုးရှိတယ်တစ်မျိုးတစ်မျိုးမှာ6မျိုး6မျိုးအဲ့ဒီအာယုန်တွေအပေါ်မှာဆုံးတော့ဒီမှာတဏှာလေးဒိဋ္ဌိလေသူမရှိတော့ဘူးတဲ့သူကတိသွားပြီလေတဏှာရဲ့ဖြစ်ကြောင်းလေပစ္စည်းကြောင်းလေအမြဲတားတိသွားတဲ့အခါမှာဆောင်းကတဏှာရဲ့ဖြစ်ရာတိရာရူပါယုံတတံခန္ဓာအဲ့ဒီမှာလည်းဆိုသူကဆွဲလန်းတဲ့စိတ်တမတ်တဲ့စိတ်ငါငါဟာလို့ပဲတဏှာတိတိဒါလေးသူမရှိတော့ဘူးသူပြောတာတဏှာလေးရပြီမမီမူရတဲ့ဝိဟရတိနေနိုင်တဲ့ဆွမ်းအားသူရှိလာတယ်လောကေဥပါဒနာခံလောကနဲ့ကင်းစည်တဇုံတကုံသောတရားကိုအတ္တတိဝငါအစိုးရသောကိုဟူ၍ဒိဋ္ဌိအပြည့်လံအတ္တနိယတိဝငါ၏ဥစ္စာဟူ၍တဏအပြည့်လံကောနာသာနာသာဥပါတိယံဒီမဆွဲလန်းတော့ဘူးလေနော်အေဝံမေဘောဝေဓမ္မေတုဓမ္မနုပ္ပတေဝိဟန္တစလူအရိယသစ္စေတုဘေကဝေယံတို့အေဝံမေကောဤတော့လေဘေကဝေယံသစ္စေတုလေးပါးကုံသောအရိယသစ္စေတုအရိယသစ္စာဖြစ်ကုန်သောဓမ္မေတုတရားတို့၌ဓမ္မနုပ္ပတိသစ္စာတရားကိုအဖန်နဲ့လည်းရှုနေဖြစ်၍ဝိဟန္တတိဉာဏ်ဉာဏ်မယ်နော်အဲ့လိုအဲ့လိုဉာဏ်နေပြီဆိုရင်ဒါကဒီဥစ္စာကုတင်နေတဲ့သမုဒိယသစ္စာကိုပဲသမုဒိယသစ္စာရဲ့သဘောတရားဘိသူရဲ့ဆိုရင်ဘိသူရဲ့အမျိုးကွဲတွေဘိသူတို့ရဲ့ဖြစ်ရာဘိဒါဒါကိုကြာသနာဒီစဉ်းကျင်ပြီးအောင်နေမယ်အစ္ဆဒါကိုရှုဘိဒါကိုရှုအစ္ဆဒါဘိဒါကိုပြီးရင်အဲ့ဒီသမုဒိယသစ္စာရဲ့ဖြစ်ကြောင်းသဘောပြီးရင်ဒီသမုဒိယသစ္စာရဲ့ဖြစ်မှုသဘောတွေပြီးရင်ပြန်ပေါင်းရှုဖြစ်မှုသဘောပြန်မှုသဘောအဲ့ဒါကိုဒီမှာများစွာရှုပြီးတော့နေတာလည်းဒီရန်ကအားလို့ဆိုရင်ဓမ္မနုပ္ပတ္တိသစ္စာတရားကအန္တရာယ်ရှုမှတ်ပြီးတော့နေတာဒါတလို့သုံးပါပေါ့နော်အဲ့လိုနေတဲ့အခါမှာဒါကဒီလိုပြောခဲ့ပြီနော်ဒါကဆိုတော့နောက်တစ်ခုကမြန်မာလို့ဆိုရင်တော့အဲ့လိုနေတဲ့အခါမှာတဲ့သစ္စာလေးပါးကိုသိလာမှာစနောက်ဆိုဒီမှာဆိုရင်နှစ်ခုပြောခဲ့တယ်ဒါတွေကဒုက္ခသစ္စာပဲဒါတွေကသမုဒိယသစ္စာပဲဟောဒီအာယုန်စပါးရဲ့အာယုန်စမျိုးသောအာယုန်ရဲ့ပုံမှာဒီတဏ္ဍာအဲ့ဒါဆိုဒါသမုဒိယသစ္စာပဲလို့သိလာအဲ့ဒါကိုတဲ့သစ္စာလေးပါးကိုဆင်ခြင်တတ်တဲ့ပညာအားဖြင့်အောင်မြင်စဉ်တတိယအားကောင်းလာတဲ့အခါမှာငါဤအကုသမုဒိယသစ္စာမြေယာဖြစ်တဲ့ရူပကာယကဘာကိုဆွဲပြီးတော့ဖြစ်နေရတာ။ဒါဆိုရင်ဘာမလေးပါးနဲ့ဥပါဒယကိုဆွဲပြီးတော့ဖြစ်နေတယ်။ဒါဆိုရင်ဒီသမုဒိယသစ္စာမြေယာဖြစ်တဲ့ရူပကာယကြီးကယုတ်တရားကြီးပဲတဏ္ဍာပေါ့လို့တဏ္ဍာ။ဒီတဏ္ဍာရဲ့မြေယာဖြစ်တဲ့ဒီခန္ဓာကိုယ်ကြီးကယုတ်တရားကြီး။ဒါကောပဲယုတ်တရားတို့ဉာဏ်နဲ့သူလက်ခံလာတဲ့ဆိုတာဥပမာစီလာတယ်။ပြီးရင်တဲ့ဒီသမုဒိယသစ္စာမြေယာဖြစ်တဲ့ရုပ်ခန္ဓာကိုယ်ရဲ့အပေါ်မှာဘာဖြစ်နေလဲဆိုတော့အာယုံကိုတွေးတက်တဲ့ဖက်တာလေဒီခန္ဓာကိုယ်အစရိယမြေပြီးမှာဖြစ်လာတဲ့တရားတွေရှိနေသေးတယ်။ဉာဏ်တရားတွေပေါ့အဲ့ဒါကိုပဲအာယုံကိုတွေးတက်တဲ့ဖက်တာလေအာယုံကိုခံစားတတ်တဲ့ဝေဒနာတွေကောင်းတယ်မကောင်းဘူးခံစားတတ်ဝေဒနာတွေနောက်တစ်ခုအာယုံကိုမှတ်ရတတ်တဲ့တင်ညာလေဒါကကောင်းတယ်လို့မှတ်ထားတယ်ဒါကမကောင်းလို့မှတ်ထားတယ်ဒါကအဖေလို့မှတ်ထားတယ်ဒါကအမေလို့မှတ်တယ်ဒါကသားလို့မှတ်တာလေဒါကအဲ့ဒီအာယုံကိုမှတ်လိုက်တဲ့တင်ညာတွေနောက်တစ်ခုကအာယုံကိုရှိရတင်တဲ့စိတ်တွေနဲ့စေတနာတွေအဲ့ဒီအာယုံတွေကကောင်းတဲ့ခံစားကြည့်ပါလားအဲ့ဒီအာယုံကမကောင်းဘူးမေရှောင်းစသဖြင့်ပါလဲဆိုရင်အဲ့ဒီအာယုံတွေကပါလဲဆိုရင်စိတ်ကိုရောက်တွန့်နေပစ်တဲ့စေတနာဘယ်လိုကအာယုံကိုတည်တတ်တဲ့ဝိညာဉ်ဒီတရားတွေကတော့ဖတ်တဲ့မေဇကတရား၅ပါးဒီတရား၅ပါးကလည်းနန္တရားတွေပါလားလို့ဆန္ဒကယောဂိတုတော်ဆင်ရဲ့ဉာဏ်ထဲမှာကြာကြာနာနာသိမြင်လာတယ်အဲ့ဒါကိုသိမြင်လာကုန်တယ်အဲ့ဒီပုဂ္ဂိုလ်ကနာမရူပပရိစ္ဆေဒဉ္ဇယဘီလို့တောင်းတာနာမရူပပရိစ္ဆေဒဉ္ဇတာเนาะနောက်တစ်ခုဟိုယုတ်နိုင်အကြောင်းတရားကဒီယုတ်တရားနန္တရားတွေကဘာကြောင့်ဖြစ်နေရတာလဲလို့ဆက်ပြီးတော့စင်ကျင်ပွားများတဲ့အခါမှာဟိုယုတ်တရားနန္တရားတွေရဲ့အကြောင်းတရားကအဝိဇ္ဇာတဏှာကံအာရဇရဲပရိစ္ဆေသမတ္တိပရိစ္ဆေသမတ္တိရတွေပါလားလို့သူကသိမြင်တာအဲ့တော့စိတ်ထဲမှာကဘယ်လိုသူမှတ်ချက်ချလဲဆိုရင်အကြောင်းတရားကိုဆွဲ၍အကျိုးတရားဖြစ်ခြင်းမြတ်တာဖြစ်နေတာပဲအကြောင်းတရားရှိလို့အကျိုးတရားတွေဖြစ်နေတာအကြောင်းတရားတွေမရှိတော့ဘူးဆိုရင်အကျိုးတရားတွေမရှိဘူး
ကျွန်တော်တွေကအကြောင်းတရားတွေဒီဘက်ကပြုလုပ်ထားတယ်တရားတွေအကြောင်းတရားတွေကကောင်းနေမယ်ဆိုဒီဘက်ကရလာတယ်အကျိုးတရားတွေကောင်းနေတယ်ဒီဘက်ကပြုလုပ်ထားတဲ့အကြောင်းတရားတွေကမကောင်းဘူးဆိုရင်ရလာမယ်အကျိုးတရားတွေပဲကောင်းစရာအကြောင်းမရှိဘူးလို့အဲ့ဒါလက်ခံတာဘလို့တွေအကြောင်းမဟုတ်ကိုယ့်အကြောင်းပဲကောင်းတာလည်းပဲကိုယ်ပဲဆိုးတာလည်းပဲကိုယ်ပဲအဲ့ဒါကိုပဲအကြောင်းကြောင့်အကျိုးဖြစ်တယ်အဲ့ဒါကိုလက်ခံတာကိုပစ္စယပရိက္ခဟဏတုံးအဲ့ဒါဆိုသူကဘလို့မှတော့ပြစ်မတင်တော့ကိုယ့်အကြောင်းကိုကိုယ့်ဘဝကောင်းဖို့အတွက်ကိုယ့်ကံကိုကောင်းအောင်ပြင်သွားတာပါပဲနော်ကိုယ်ဘဝကောင်းဖို့အတွက်ကိုယ့်ရဲ့ကံကိုကောင်းအောင်ပြင်သွားတာဘလို့မှသူအပြင်းမတင်တော့ဟုတ်ပြီနော်အဲ့ဒါကိုပစ္စယပရိက္ခဟဏဒီအကြောင်းတရားအကျိုးတရားမှဓမ္မတတ္တဝါဆိုတာမရှိဘူးပုဂ္ဂိုလ်ဆိုတာမရှိဘူးစသည်ဖြင့်ဉာဏ်ထဲမှာထင်မြင်လာ၍တဲ့အကြောင်းနဲ့တကွာသောယုတ်တရားနန္တရားအပေါင်းကိုဝိပဿနာရှုတဲ့အခါမှာဤယုတ်တရားနန္တရားတို့သည်ဖြစ်ပြီး၍ဖြစ်တိုင်းမတည်ကုန်တဲ့ကိဋ္တသောသဘောကြောင့်အနေစာနာဒီဒါကအမှန်အရေးကြီးတာဘယ်လိုဒီအနေစာတွေကခဏခဏရှုမှတ်ပေးရတယ်ကိုယ်ကနေစာလို့ထင်နေတယ်ဆိုရင်ဒီယုတ်တရားနန္တရားတွေကပျက်စီးသွားတယ်ဆိုရင်ကိုယ်ကကဝန်နဲ့ပဲခံစားတတ်တဲ့သဘောရှိတယ်ဒီယုတ်တရားနန္တရားတွေကအနေစာမမြဲဘူးလို့ကြာကြာနာနာဒီနာများနှလုံးသက်စင်ကြနေမှာဆိုရင်အဲ့ဒီယုတ်တရားနန္တရားတွေယုတ်တရားပျက်စီးသွားပြီဆိုရင်သူကအဲ့လိုကြီးရင်ထဲမှာမလက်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 ပဲလဲဆိုရင် possible 1 ਨੇ possible ဖြစ်အောင်ပေါ့လေ။ဒါကြောင့်ဒီအနေစာကိုထည့်ထားရတယ်။ဖြစ်ချင်းပြချင်းတို့ပြမပြနှစ်နှစ်ဆက်တတ်သောဘေးဝင်သောသဘောကြောင့်ဒုက္ခတာဒီအစိုးမရအစိုးမမယ်ကုံဘောအနစ်မရှိသောသဘောကြောင့်အနတ္တတာဒီလက္ခဏာသုံးပါးတို့ဒီဥပဒနာရှိမယ်ဆိုရင်အခုသမုဒိယသစ္စာကိုရှိမှတ်နေတဲ့ယောဂီတော်တော်စင်ကသူ့ရဲ့ပါရမီအရောသောတာပန်ဖြစ်ခြင်းနဲ့ဖြစ်မယ်တက္ကရာကဖြစ်ခြင်းနဲ့ဖြစ်မယ်အနာကဖြစ်ခြင်းနဲ့ဖြစ်မယ်ဉာဏ်နဲ့ဖြစ်ခြင်းနဲ့ဖြစ်မယ်နောက်ဆုံးတော့မနေ့ဆိုရင်သူ့ရဲ့ပါရမီကဉာဏ်တာနောက်ဆုံးတော့ဒီတရားကတော့အရဟတ္တဘုဒ္ဓံနဲ့ဉာဏ်တာဖြစ်တဲ့တရားသူကဆွင့်ရှိပါတယ်သူတို့သုံးတာနောက်တစ်ခုကအဲ့တော့ဒီလိုပဲဒီသစ္စာလေးပါးကိုသိစိတ်တဲ့တဏှာကတော့ကထပ်ပြောတာပေါ့နော်သစ္စာပြောကပြချောင်းလာဒုက္ခသစ္စာလို့သုံးတယ်အခုဥစ္စရောနေရာဒီမှာမှလည်းဆိုတော့ဒါတွေကဒီတဏ္ဍာကဒုက္ခဖြစ်စေတဲ့ဒီပေါ်နေရာမှာလာလို့တိရကြတော့အဲ့ဒါကဒုက္ခသစ္စာပေါ့နော်ဒုက္ခသစ္စာကိုဖြစ်စေတဲ့ရှင်းဘောကဖြစ်တဲ့တဏ္ဍာကတော့ဒုမုရိယသစ္စာဒုက္ခဒုမုရိယတို့ရဲ့မဖြစ်ရနိဗ္ဗာန်ကတော့နိရောဓသစ္စာဒုက္ခသစ္စာကိုပန်းချင်ရတည်တဲ့သမုဒိယကိုဘယ်တဲ့နိဗ္ဗာန်ကိုအောင်ပြုတတ်တဲ့မဂ္ဂင်၈ပါးမဂ္ဂသစ္စာအင်းတို့သစ္စာလေးပါးတို့ရဲ့အစွမ်းအပြင်းနဲ့အာထုံမယ်ဆိုနိဗ္ဗာန်ကိုတောင်းနိုင်ပါလေ။ဒါကြောင့်သစ္စာလေးပါးကိုလည်းဘယ်သူကလည်းဆိုရင်ပေါင်းများအာထုံရမယ်ပြီးတော့ပေါင်းတာပေါ့နော်။ဒါဆိုကျွန်တော်ဒီနေ့ရတော့သစ္စာလေးပါးတွေကသမုဒိယသစ္စာပြီးတာပေါ့နော်။နောက်တစ်ပတ်ဦးဇင်းတို့မှာနောက်တစ်ပတ်မှာဦးဇင်းတို့လည်းလည်းဆိုရင်နိရောဓသစ္စာပါကြောင့်ဒီလိုသစ္စာလေးပါးကိုပြီးမှဆိုတော့ပြန်ပြီးရောပြန်ချုံတာပေါ့နော်ဒီနေ့တော့ဆိုတော့ရန်ဒီအကြံမြင်တဲ့သူတွေပတ်လည်ကြအောင်ဆိုသစ္စာလေးပါးပြီးသွားပြီဆိုရင်တော့ဒါဆိုတော့ကိုယ့်ချက်တစ်ခုချင်းကိုပြန်ပြီးရောနည်းနည်းနားလွယ်အောင်ပေါ့နားလည်လွယ်အောင်လို့ပြန်ပြောတာပေါ့နော်ဒီနေ့တော့ကျွန်တော်ဗုဒ္ဓသာသနာစီလံတင့်တူသုံးချိန်ရွတ်ရွတ်ဆိုလို့သင်္နာနားကြအောင်ဆိုဗုဒ္ဓသာသနာစီလံတိတ္တတုဗုဒ္ဓသာသနာစီလံတိတ္တတုဗုဒ္ဓသာသနာစီလံတိတ္တတုသာဓုသာဓုသာဓု